မင်္ဂလာပါရှင်ကျမတင်ကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့အောက်တိုဘာ28ရက်နေ့ညနေပိုင်းမှာဗီယက်နမ်ကမ်းခြေအနီးဒါနန်မြို့ရဲ့အရှိဘက်မိုင်းနှင်းငယ်ကကွာပင်လယ်ပြင်ကနေနောက်ကျောင်းပြန်လဲယူထန်းလုံးမဲ့တောင်တိုးပင်လယ်ကအပူပန်းမုန်တိုင်းထရမ်မီဖိလစ်ပိုင်အမည်ခရစ်စတင်ရဲ့အရှိန်ကြောင့်မြန်မာနိုင်ငံတောင်ပိုင်းသတင်းနိုင်တိုင်းဒဝယ်မြို့အောက်ဖက်ဒေသတချို့မှာမိုးများနိုင်ပြီးတော့24နာရီအတွင်းမှာမိုးရေချိန်ဟာ30မီလီမီတာခန့်တိရသမတင်ကလက်မခန့်ရွာသွန်းနိုင်ပြီးကြာပြည်နယ်နဲ့တိုင်းဒေသအလုံးမှာအများအားဖြင့်တာယာနေနိုင်အောင်မယ်လို့မလို့သာသူတည်တည်အွန်လိုင်းကဒီနေ့အောက်တိုဘာ26ရက်နေ့မနက် 7:20 အချိန်မှာ ECNWF Focus အရကြိုတင်ခန့်မှန်းခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ဖိလစ်ပိုင်မှာမုန်တိုင်းကြောင့်လူ80ကျော်သေဆုံးပြီးပျောက်ဆုံးသူတွေဆက်လက်ရှာဖွေနေတဲ့အကြောင်းဖော်ပြပေးပါမယ်။ဖိလစ်ပိုင်နိုင်ငံမြောက်ပိုင်းမှာအပူပန်းမုန်တိုင်းထရမ်ပီကြောင့်သေဆုံးသူ86ယောက်ထိမြင့်တက်လာပြီးပျောက်ဆုံးသူတွေကိုကယ်ဆယ်သွားတွေကဆက်လက်ရှာဖွေနေပါတယ်။မုန်တိုင်းကြောင့်နှစ်ရက်ဆက်တိုင်ဆန့်ကျင်တဲ့မိုးရွာသွန်းမှုဖြစ်ပေါ်ကလူထောင်ပေါင်းများစွာနေအိမ်ကနေဆုံးခွာပြီးတော့ကယ်ဆယ်စခန်းတွေမှာခုံလုံခဲ့ရပါတယ်။ဒေသခံအများပြားကတော့အိမ်ကောင်တွေထိတက်ခဲ့ရပြီးတော့ကယ်ဆယ်အလာကိုစောင့်နေကြတယ်လို့ရေပေးအကြီးအကျယ်ဖြစ်ပေါ်တဲ့ဘီကိုဒေသရဲတပ်ဖွဲ့အကြီးကဆိုပါတယ်မိုးရွာတာနှဲသွားလို့ရေကြီးရေရှမ်းတက်တာပဲလို့မျှော်လင့်ရတယ်လို့လကောက်ကဆိုပါတယ်ဒါပေမဲ့လည်းမနေ့ကညနေပိုင်းတွေကယ်ဆယ်သားတွေဟာဘီကိုဒေသမှာကယ်ဆယ်ရေးတွေလုပ်ဖို့အခက်အခဲတွေရှိနေစမ်းလို့သမရပါတီနာမစကိုကပြောပါတယ်ဒါကတော့ဘီကိုဒေသမှာအဓိကရင်ဆိုင်နေရတဲ့ပြဿနာပါရှော့နေထူထက်စွာတင်ကြံပြီးတော့အရင်မြေပြိုလေးမရှိတဲ့နေရာဒေသတွေမှာမြေပြိုမှုတွေဖြစ်ပေါ်ပြီးသွားလာရင်လှလမ်းမမီဖြစ်တယ်လို့ဆိုပါတယ်။မနီလာတောင်ပိုင်းဘာဒန်ဂတ်စ်ပြည်နယ်မှာသေဆုံးသူ43ယောက်နဲ့ပြီးကိုမှတော့အလောင်း29လောင်းတွေ့ရှိထားပြီးတော့တာလီစင်းမှာတော့လူ16ယောက်ပျောက်နေတယ်လို့ဆိုပါတယ်။လက်ရှိမှာတော့ပူပန်းမုန်တိုင်းထရမ်ပီကတော့ဖိလစ်ပိုင်ကနေတောင်တရုတ်ပင်လယ်နောက်ပိုင်းကိုဦးတည်နေပြီးနိုင်ငံအတွင်းမှာတော့သေဆုံးသူအရေအတွက်ဆက်လက်မြင့်တက်နိုင်တယ်လို့တောင်ဝင်ရှိသူတွေကထုတ်ဖော်ပြောကြားခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အော်တိုဘာ26ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာအရှိတောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပြီးတော့မြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာတောင်အနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်ပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းမှာတိမ်ထူတက်ပြီးတော့ကြံဘင်္ဂလားပင်လယ်ဝန်နဲ့ကပလီပင်လယ်ပြင်မှာတိမ်ထင့်ထင့်ဖြစ်ထွန်းပါမယ်။ဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းကိုရောက်ရှိလာတဲ့မုန်တိုင်းငယ်ဟာအိန္ဒိယနိုင်ငံအော်ရိတာကမ်းခြေပေါ်ကိုဖျက်ချော်ခဲ့ပြီးတော့ကုန်းလွင်မုန်တိုင်းငယ်ဖြစ်ဆက်လက်တည်ရှိပါရယ်။မိုးချေတွေကရခိုင်ပင်နဲ့အေရတွေတိုင်းဆက်ပိုင်းတိုင်းအချင်းပင်နဲ့ရှမ်းပေါ်တိုင်းကိုကိုကျုံမြို့နယ်မှာနေရာစိစိအေရတွေတိုင်းပဲခူးတိုင်းနေပြီးတော့မကွေးတိုင်းနဲ့ရှမ်းပြည်နယ်မှာနေရာကျဲကျဲနဲ့ကြံဒေသတွေမှာနေရာကွက်ကြမှုတက်ကြုံရပါမယ်။ပင်လယ်ပြင်အခြေအနေကတော့မြမပင်လယ်ပြင်မှာနေရာတောင်နောက်တောင်ဘက်ကနေတနအိုင်ကို10မိုင်ကနေ15မိုင်ကတည်းတိုက်ခတ်နိုင်ပြီးတော့လှိုင်းတင့်တဲ့ရှိနိုင်ပါတယ်။မိုးလေဝသစစဆန်ကလည်း2024ခုနှစ်အော်တိုဘာ28ရက်နေ့မှာဗီယက်နမ်နိုင်ငံအရှိဘက်တောင်တရုတ်ပင်လယ်ပြင်မှာကက်တဂိုရီ2တိုင်ဖွန်းမုန်တိုင်းအဆင့်ကိုရောက်ရှိသွားနိုင်တယ်လို့ခန့်မှန်းခဲ့တာဖြစ်ပါတယ်။စသဖြင့်စကိုင်းတိုင်းမကွေးတိုင်းမန္တလေးတိုင်းဒေသကြီးတွေမှာရေသိမ်းအချောင်လန့်နေကြတဲ့သူတွေအော်တိုဘာ26ရက်ကနေ31ရက်နေ့ထိနေသားချင်းများစွာရရှိပြီးရေသိမ်းအချောင်လန့်နိုင်တယ်လို့ဆိုပါတယ်။မိုးလေဝသတုတေသည်အွန်လိုင်းကလည်းစပားရိတ်သိမ်းခြင်းဖြစ်နေတာကြောင့်တာတူလင်မားတဲ့အခါလုံးမှုကိုကြောက်ရတဲ့အချိန်မှာစိုက်ပျိုးရေးမိုးလေဝသအခြေအနေကိုခန့်မှန်းဖို့အတွက် AGRI Metrogram ကအရန်ကိုအသုံးဝင်ပြီးတော့အရာရီတိုင်းမြောင်မြောင်မြို့ကစပားဆိုင်တောင်သူတို့မင်းမြန်ချက်ကိုဖျော်ပြရမှာအော်တိုဘာ29ရက်ကနေ30ရက်3ရက်အတွင်းမှာမိုးလေညနေပိုင်းတွေမှာမိုးဖွဲရွာတာဖြစ်နိုင်ပေမဲ့မိုးမများကတနအိမ်မှန်းတနအိမ်မွေးရွာနှုန်းကတော့3.11လက်မနှုန်းကသာရှိကြောင်းဖော်ပြခဲ့ပါတယ်။ဘလိုပဲဖြစ်ဖြစ်မိုးပွဲပွဲဖြစ်ဖြစ်မိုးတဲတာပဲဖြစ်ဖြစ်ဖုံးအုပ်ကောက်ွယ်ဖို့တော့အတက်နိုင်ဆုံးပြင်ဆင်ထားရမှာပါ။မိုးလည်းညနေပိုင်းအချိန်တွေကအနီရောင်အကွက်တွေရှိတဲ့အချိန်တွေမှာအဲ့ဒီအချိန်မှာမိုးကြတက်ပါတယ်။နင်းနိုင်ပေမဲ့လည်းသတိထားကြဖို့အတွက်ပါလို့ဆိုပြီးပြောပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အရှိတကုံကရေဘေးတင်ပြည်သူ2200ကျော်အရက်ပတ်အလှူရှင်ကိုအားကိုးနေရတဲ့အကြောင်းဖော်ပြပေးပါမယ်။ရန်ကုန်တကုံမြို့တဲ့အရှိပိုင်းမြို့နယ်မှာအော်တိုဘာလအတွင်း3ရက်တာမိုးတဲထန်စွာရွာသွန်းခဲ့လို့လူ2200ကျော်ရေဘေးတင်ခဲ့ပြီးတော့စားရည်တောင်ရည်အတွက်အရက်ပတ်အလှူရှင်တွေကိုသာအားထားနေရတယ်လို့မြို့ကန်တွေကဆိုပါတယ်။အရှိတကုံမြို့နယ်မှာတော့ရက်ကွက်ပေါင်း28ခုနဲ့ကြီးဝအုပ်စုပေါင်း3ခုသာရှိပြီးအဲ့ဒီထဲက118 119 6 11 73 14 15စတဲ့ရက်ကွက်9ခုမှာနေရည်ရရှင်ရောက်ခဲ့တာပါ။ရေဝင်ရက်ကွက်9ခုကအိမ်အောင်စု950ခန့်မှန်းလူရေ2200ကျော်အတွက်ရေကုန်အခြေစားရက်ဖက်လူမှုကွန်ရက်အတင်တွေကထမင်းပူးတွေနဲ့တောက်ရည်တန်းနဲ့ရေးပေါ်ဆင်ဆင်ကြရပြီးတော့မနက်တစ်ချိန်ညတစ်ချိန်လိုက်လံဝေမျှနေတယ်။မြို့ကတယောက်က21ရက်ညကရေစားတက်တာ22-23တိပြန်မကြဘူး။စားစားခြင်းတော့အခါရဲ9လပိုင်းတော့ကလို့ဖြစ်မှာစို့လို့ရွှေ့သွားကြတာ။ဓမ္မယုံမှယာယီနေတယ်တချို့ကလည်းအိမ်ထဲဆင့်ထိုးပြီးတော့အခင်းနဲ့နေကြတယ်။စားရည်တောက်ရည်ကချက်ဖို့နေရာမရှိဘူး။မီးလဲပြတ်တော့လာလူတဲ့သူရှိမှစားရတာ။ထမင်းပူးခေါက်ဆွဲတုပ်တွေလာပေးကြတယ်။
သူတို့လည်းမနက်တခါညနေတခါပဲလာကြတာလို့ဆိုပါတယ်အော်ရဝ24ရက်ကစလို့ရေးကြပေမဲ့အနည်းပိုင်းရက်ွက်တွေဖြစ်တဲ့118ရက်ွက်နဲ့119ရက်ွက်မှာတက်လာတဲ့ရေဒူးစစ်လောက်တွေရှိနေပါသေးတယ်ဓမေဖို့လူရှင်တယောက်ကတော့စစချင်းတွေကစည်ရင်ရထားတာအိမ်အောင်စု950တကယ်တမ်းဝေတော့လူအပ်တာကဒီထက်ပိုများနေတယ်တကုန်းစိတ်ကန်းဘက်ကရက်ွက်တွေပါတယ်နေရာတွေကဆက်နေတော့ဓမေဖို့ပိုများသွားတာဝေတာကဓမင်းရှိခေါဆဲချောက်တော့ပဲ22ရက်နေ့က26ရက်နေ့အထိ9ရက်စာလောက်တော့ထပ်ဝေဖို့ရှိတယ်ရေကတော့ပြန်ကျသွားပြီမဲ့စာရေးတောင်ရဲ့အဆင်မပြေသေးသူတွေအတွက်ပါလို့ဆိုပါရစေပြီးခဲ့တဲ့ဇူလိုင်လနောက်ဆုံးပတ်နဲ့ဩဂလထဲမှာအရှိတကုံမြို့နယ်တွေကရက်ွက်ဆယ်ဦးတက်နဲ့ရေဝင်ရောက်ခဲ့ပြီးတော့အင်အားစု 3,000 ကျော်ရေပေးသင့်သူအရေးအတွက် 10,000 နီးပါးထိရှိခဲ့ကနေဆက်ရာယာယီစကန်တွေမှာ15ရက်လောက်နေထိုင်ခဲ့ရပါတယ်ဆက်လက်ပြီးတော့2024ခုနှစ်အောက်တိုဘာ26ရက်နေ့ဒီနေ့မိုးလဲ2နာရီချိန်နေ့စဉ်မိုးလေဝသတင်းကိုဖော်ပြပေးပါမယ်။ယမန်နေ့မနက်9နာရီခွဲချိန်ကနေဒီနေ့မနက်9နာရီခွဲချိန်ထိမိုးလေဝသတိုက်ထွားချက်တွေရတော့နိုဝင်ဘာ24နာရီတွင်ကနေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်မှာတိမ်တင့်တင့်ဖြစ်ထွန်းခဲ့ပါရတယ်။တနင်္လာတိုင်းဒေသကြီးနဲ့ချင်းပြည်နယ်မှာနေရာအနှံ့ပြရှမ်းပြည်နယ်တောင်ပိုင်းမှာနေရာဆင်းဆင်းရောင်းတိုင်းဒေသကြီးနဲ့အေရတိုင်းဒေသကြီးမှာနေရာကျဲကျဲကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကွက်ကြောင်မိုးထစ်ကြောင်ရွာသွန်းခဲ့ပါရတယ်။မှတ်သားပေါ်ရမွေးချိန်ကတော့ကြောက်ရောင်းမြို့မှာတိရသမတ်တုံညာလက်မှာရန်ကုန်ပေါ်ထောင်မြို့မှာ3.83လက်မှဘေးမြို့နယ်ကော့တာမြို့မှာ3.69လက်မှစီးဝါခဲမမြို့မှာ3.59လက်မှထီလီမြို့မှာ3.51လက်မှခရမ်းမြို့မှာ3.04လက်မှကြိုင်တန်းမြို့မှာ3.02လက်မှမင်းလာပဲခူးတိုင်းဒေသကြီးမှာတော့3.35လက်မှနဲ့ဟဲဟိုမြို့မှာ3.28လက်မှဖြစ်ကြပါတယ်ပင်လယ်ပင်လယ်ချင်းတွေကတော့ကပ်လေပင်လယ်ပြင်ပင်လယ်ပင်လယ်အနောက်လေပိုင်းနဲ့အနောက်တောင်ပိုင်းမှာတိမ်တဲ့တဲ့ဖြစ်ထွန်းပြီးတော့ကြံပင်လယ်ပင်လယ်မှာတိမ်နေငယ်ဖြစ်ထွန်းပါတယ်။ထို့ကြောင့်အချိန်တွေကတော့ဒီနေ့ညမှာစံတော်ချိန်မိုးလဲ12နာရီခွဲအချိန်တိုက်ထွားချက်တွေရတောင်တိုးပင်လယ်မှာဖြစ်ပေါ်နေတဲ့အားကောင်းသောပူပန်မုန်တိုင်းထရမီကတော့အနောက်ဘက်ကိုဆက်လက်ရွေ့ရှားနိုင်ပြီးတော့28ရက်စင်လာ2024ရက်မှာပြည်နယ်နိုင်ငံအလယ်ပိုင်းကမ်းခြေနေကိုရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။မနက်ပိုင်းမနက်ချိန်ဒီခန့်မှန်းချက်ကတော့တရင်နိုင်တိုင်းဒေသကြီးမှာနေရာအနှံ့ပြကရင်ပြည်နယ်နဲ့မြို့ပြည်နယ်မှာနေရာဆိတ်ဆိတ်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းမှာနေရာကျဲကျဲနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကွက်ကြောင်မိုးတက်ကြုံရွာပါမယ်။ရွာရံရှားနှုန်းပြည့်ဖြစ်ပါတယ်။မိုးတိမ်တောင်ဖြစ်ပေါ်မှုခြေနေကတော့တရင်နိုင်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မြို့ပြည်နယ်မှာမိုးတိမ်တောင်ဖြစ်ထွန်းလျက်ရှိပြီးတော့အဆိုပါမိုးတိမ်တောင်ရွေရှားရနေရာတခြားမှာတော့မိုးရွာသွန်းတာတွေနဲ့အတူတူလေပြင်းတိုက်ခတ်တာမိုးတက်ကြုံတာမိုးကြိုပြစ်တာလျှက်စစ်လက်တာမိုးသီးကျွေတာစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်ဖို့အကြံပြုထားပါတယ်။မြမပင်လေပြင်းမှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြဟာမြမကံရက်တစ်ဆောင်နဲ့ကန်တော်ပင်လေပြင်းမှာ၅ဘေကနဲ့၈ဘေကရှိပါမယ်။နောက်နေ့အတွက်ခမန်းချက်ကတော့တရင်နိုင်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မြို့ပြည်နယ်မှာနေရာဆိတ်ဆိတ်ကတွေနေရာအနှံ့ပြမိုးတက်ကြုံရွာပြီးနေရာကွက်ပြီးမိုးကြီးပါမယ်။နေရာနဲ့နေတွေ့အတွက်ကတော့မနက်ဖြန်မနက်ချိန်ဒီကံမန်းချက်ဟာတိမ်တင့်တင့်ဖြစ်ပြီးတော့မိုးတက်ကြုံကနေရာကွက်ကြောင်မိုးနှဲငယ်ရွာပါမယ်။ရွာရံရုံ60ဖြစ်ပါတယ်။ရောင်မျိုးနဲ့နေတွေ့အတွက်ကတော့မနက်ဖြန်မနက်ချိန်ဒီကံမန်းချက်ဟာတိမ်တင့်တင့်ဖြစ်တော့ပြီးတော့မိုးတက်ကြုံကနေရာကွက်ကြောင်မိုးရွာပါမယ်။ကျောင်းရယာနော80ဖြစ်ပါတယ်။မန္တလေးမြို့နယ်နေထိုင်တွားကတော့မနက်ဖြန်မနက်ချိန်ဒီကံမန်းချက်ဟာတိမ်တင့်တင့်ဖြစ်ထွန်းပါမယ်ရှင်။ဆက်လက်ပြီးတော့ဗိုလ်ချုပ်မှုကြီးဦးသန်းရွှေရဲ့တမတ်ပြည့်သူဒေါက်တာနေစိုးမှအဖမ်းထားတယ်လို့စစ်ကောင်းဆောင်ကကြေညာတဲ့အကြောင်းဖော်ပြပေးပါမယ်။အနာရှင်အဖို့ကြောင့်မှုကြီးဦးသားရှင်ရဲ့တမတ်ပြည့်သူဒေါက်တာနေစိုးမောင်ကိုတော့ပြည်ကြီးတကုံမြို့မှာရေစကန်မှာဖမ်းဆီးထားပြီးတော့အမှုဖွင့်စစ်ဆေးနေတယ်လို့စစ်တပ်ကကြေညာပါတယ်။ဒေါက်တာနေစိုးမောင်ရဲ့လူမှုကွန်ရက်ဆမ်နာမှာရေးသားမှုတွေနဲ့ပတ်သက်ပြီးအောက်တိုဘာ23ရက်နေ့ညနေ6နာရီခွဲမှာဖမ်းဆီးလိုက်တာဖြစ်တယ်လို့သိရပါတယ်။မန္တလေးတိုင်းဝန်ကြီးချုပ်ဟောင်းဒေါက်တာစုံမြင့်မောင်ကွယ်တော်နဲ့အောက်တိုဘာ9ရက်နေ့မှာဒေါက်တာနေစိုးမောင်ကယောက်ျားတံပဲမျက်ရည်ကျမိပါတယ်။ကိုရဲ့ပြည်သူအတွက်ကိုတော်ဝင်ယူတဲ့ data တိုးတက်အောင်အားကျုံးမှတ်တက်ဆောင်ရွက်ပေးခဲ့ပေမဲ့ဆရာနေမကောင်းတဲ့ကာလမှာကျမ်းမာရေးဆောင်ရှောက်မှုမပေးနိုင်ခဲ့တော့စိတ်မကောင်းဖြစ်ရပါတယ်ဆရာမြင့်မြတ်တဲ့ပုံမှာအေးချမ်းစွာလင်းလျောင်းတော့အိတ်ဆက်အနားယူပါတော့ဆရာနောက်ဘဝမှာလူဖြစ်ခဲ့ရင်လွတ်လပ်ပြီးတရားမျှတကလူကိုလူလိုဆက်ဆံတဲ့နိုင်ငံမှာလူပြန်ဖြစ်ပြီးတော့လူသားတွေရဲ့အကျိုးကိုဆက်လက်တည်ပိုးနိုင်ပါစေဆရာလို့လူမှုကွန်ရက်မှာရှင်းတာခဲ့ပါတယ်။အလားတူဒေါက်တာနေစိုးမောင်ဟာအောက်တိုဘာ9ရက်နေ့မှာ We Free စာတမ်းပါတဲ့အင်ဂျီကိုဝစ်ဆင်ပြီးတော့မန္တလေးကျုံရှိမှာရိုက်ထားတဲ့တပ်ပုံနဲ့အတူတူလေးစားသမှုနဲ့ကာရဝပြုအပ်ပါတယ်။ဆရာရဲ့လက်ထက်မှာပြည်သူတွေကိုပျော်ရွှင်အောင်ထားနိုင်ခဲ့တယ်လို့မန္တလေးသူမန္တလေးသားတွေကိုလည်းစိတ်အားတက်ကြွစေခဲ့တဲ့မန္တလေးမြို့ကြီးကို Smart City ဖြစ်စေဖို့ကြိုးစားခဲ့တဲ့ဆရာကိုလေးစားပါတယ်။မန္တလေးရောက်ရင်မနက်ပိုင်းမှာညနေပိုင်းမှာကျုံးပတ်လမ်းမှာလမ်းလျှောက်ဆက်ပြီးစီတိုင်းဆရာနဲ့မျိုးတော်ဝန်တို့ရဲ့လက်ရာတွေကိုရင်သက်ရှုမောစွာတွေ့ရပါတယ်ဆရာပြည်သူတွေအတွက်ဆန်းဆောင်ချက်တွေကိုအမှတ်ရပြီးဂါရဝပြုလိုက်ပါတယ်ဆရာမြင့်မြတ်သောပုံမှာခံစားနိုင်ပါစေဆိုပြီးတော့လူမှုကွန်ရက်မှာထပ်မံရည်သားခဲ့ပါတယ်အော်ဘာ23ရက်နေ့ညနေ6နာရီမိနစ်30မှာတော့ရန်ကုန်တိုင်းမြန်ကုန်းမြို့နယ်နေဒေါက်တာနေစိုးမောင်ကိုဖမ်းဆီးအမှုဖွင့်ထားပြီးသူ့ကိုပြည်ကြီးတကုံမြို့မှာရဲစခန်းမှာဖမ်းဆီးထိန်းသိမ်းထားတယ်လို့သိရပါတယ်ဒေါက်တာနေစိုးမောင်ရဲ့ Facebook လူမှုကွန်ရက်ဆမ္မနာမှာတော့နိုင်ငံတော်တည်ငြိမ်အေးချမ်းရေးကိုပြက်ပြားစေရန်ရည်ရွယ်ကလှုံ့ဆော်ဝါရားဖြန့်နာတွေဆောင်ရွက်ခဲ့တဲ့အတွက်ဖန်စီအရေးယူတာဖြစ်တယ်လို့စစ်တပ်ကသတင်းထုတ်ပြန်ခဲ့ပါတယ်